fast to the max ကောင်းအောင်ဂျင်းစစ်ပ awn နဲ့ friends continuity ကဖယုန်ထီချလိုတမိုင်းဝင်ညညစေတောက်ကြည့်လိုက်ပါ friends ဂျင်းညူအသစ်ဇွန်လ10ရက်နေ့ဒီကနေ့မနက်ပိုင်းကအမေရိကန်သမ္မတဒေါ်နယ်ထရမ့် ਨੇ မြောက်ကိုရီးယားခေါင်းဆောင်ကင်မ်ဂျုံအန်နိုဟာလက်ရှိတောင်ဝင်ထမ်းဆောင်နေတဲ့အမေရိကန်ရဲ့မြောက်ကိုရီးယားခေါင်းဆောင်နှစ်ဦးရဲ့ပထမဆုံးတွေ့ဆုံမှုဖြစ်တဲ့သမိုင်းဝင်ထိပ်သီးဆွေးနွေးပွဲကိုစတင်ခဲ့ပြီးဖြုန်းရီကအပြန်လည်လက်စွပ်နှုတ်ဆက်ခဲ့ကြတယ်လို့သိရပါဗျာ ဒီသ no e ja ွေးနှွေးဝဲမှာတော့အမေရိကန်မြောက်ကိုရီးယားခေါဆောင်နှစ်ဦးဟာကိုရီးယားကျွန်းဆွယ်မှာနျူကလီးယားအရေးနဲ့ပတ်သက်ပြီးလက်ခဲတဲလဲဖြစ်ပေါ်မှုတွေကိုအဆုံးသတ်နိုင်မဲ့နိလန့်တွေကိုရှာဖွေသွားကြမှာဖြစ်ပါတယ်။ပုတ်ခက်ပရောဆိုမှုတွေနဲ့နျူကလီးယားစစ်ပွဲကြွေးကြံတဲ့တွေအပြန်လည်ပြုတ်ခဲကြပေမဲ့လည်းအခုလိုမျက်နှာဆုံကြီးထိပ်တီးဆွေးနွေးပွဲကိုပြုတ်လုံနိုင်နေတာဟာထရမ့်နဲ့ကင်ဂျုံအန်တို့အတွက်အမှတ်ရစရာအခိုက်အတန့်တစ်ခုဖြစ်လာနိုင်ပွဲရှိနေရလေဖြစ်ပါတယ်။ အမေရိကန်နဲ့မြောက်ကိုရီးယားနိုင်ငံအလံတွေကိုနောက်ခံပြူထားတဲ့ထိုင်ကုန်မှာ Trump နဲ့အတူထိုင်ပြီးတဲ့နောက်မကြခင်မှာပဲ Kim ကတွေ့ရတာဝမ်းသာပါတယ်တမနာကြီးလို့နှုတ်ဆက်ခဲ့တယ်လို့သိရပါဗါနိုင်ငံတကာသတင်းမီဒီယာတွေရဲ့ကင်မရာတွေရှေးမှောက်မှာပဲ Trump နဲ့ Kim တို့ဟာကနဦးချစ်ကြည်ရင်းနှီးမှုကိုတည်ဆောက်နိုင်ခဲ့တယ်လို့သိရပါဗါ Trump က ကျွန်တော်အယံကိုပြောပြွှင်မိပါရဲကျွန်တော်တို့အလွန်ရေးပါတဲ့ဆွေးနွေးမှုတစ်ခုကိုပြစ်လုသွားမှဖြစ်ပြီးကြီးမားတဲ့အောင်မြင်မှုကိုရရှိနိုင်မှာပါဒါကကျွန်တော်အတွက်ဂုန်ယူဝမ်းမြောက်စရာပါပဲကျွန်တော်တို့သာမကအလွန်ကောင်းမှုနဲ့ဆက်စံရေးကိုတည်ဆောက်နိုင်မယ်ဆိုတာကိုလည်းယုံမားတဲ့အနေနဲ့ဖြစ်စီရာမရှိပါဘူးလို့ပြောကြားခဲ့ပါရဲကင်ကလည်းဒီလိုအချိန်နှီးမျိုးရရှိလာဖို့မလွယ်ကူပါဘူးဒါပေမဲ့အခက်အခဲတွေကိုကျော်လွှားပြီးကျွန်တော်တို့ဒီကိုရရှိလာခဲ့ပါပြီလို့ပြန်လည်ပြောဆိုခဲ့ပါရဲ trap နဲ့အကင်းတို့နှုတ်ဟာနှုတ်ရဲ့တီးသက်အတွေ့အကြုံကိုနှစ်နိုင်ခန့်ပြုလုပ်သွားမှာဖြစ်ပြီးအဲ့ဒီနောက်မှာတော့တခြားအစိုးရတာဝန်ရှိသူတွေနဲ့အတူညှိနှိုင်းဆာအတူသုံးဆောင်မှာဖြစ်တယ်လို့သိရပါဗျာ။ ထရမ့်ဟာ၎င်းတို့နှစ်ဦးရဲ့ထိပ်သီးဆွေးနွေးပွဲကိုပြုလုပ်ခဲ့တဲ့ဆန်တိုဇာကျွန်းပေါ်ကကိုလိုနီခေတ်အဆောက်အအုံဖြစ်တဲ့ကက်ပီလာဟိုတယ်ကိုအရင်ရောက်ရှိလာခဲ့တာဖြစ်တယ်လို့သိရပါတယ်။အိမ်ဖြူတော်ကတော့မြောက်ကိုရီးယားနဲ့ဆွေးနွေးမှုတွေကိုမျှဝေင်ထားတာထက်ပုံမှန်လျှင်မြန်စွာလौဆောင်နေခဲ့ပြီးသမ္မတထရမ့်ဟာလည်းမူလသတ်မှတ်ထားတဲ့ဇွန်လ23ရက်နေ့ထက်စောကထိပ်သီးဆွေးနွေးပွဲပြီးဆုံးပြီးနောက်ဇွန်လ20ရက်နေ့ညမှာပဲစင်ကာပူနိုင်ငံကနေပြန်လည်ထွက်ခွာมาဖြစ်တယ်လို့သိရပါတယ်။ เกมကတော့ဇွန်လ10ရက်နေ့မိုးလဲပိုင်းမှာစင်ကာပူနိုင်ငံကနေပြန်လည်ထွက်ခွာมาဖြစ်တယ်လို့၎င်းရဲ့ခီးစဉ်ကိုစီစဉ်ပေးရမှာပေါဝင်ခဲ့တဲ့တတိယမြစ်တူကပြောကြားခဲ့တယ်လို့သိရပါတယ်။